တက္ကန္တရာအစလူသော၆ပါးသောဘုံတော်တို့နှင့်ပြည့်စုံတော်မူသောတရားတော်မြတ်တည်မူသောယရမ။ဩဝိပါဏအစလူသောဘုရားသောဘုံတော်တို့နှင့်ပြည့်စုံတော်မူသောသံဃာတော်ဒီတော်မြတ်ဆုံးယရမ။ဤယရဏမြတ်သုံးပါးအပေါင်းတို့ဤသဏ္ဍာန်တော်ဝေဖိမတော်မူနေတဲ့ထူးမြတ်တဲ့သီလကိုထူးမြတ်တဲ့သမာဓိကိုထူးမြတ်တဲ့ပညာကိုတို့ကိုယုတိမြတ်လို့လက်ဆုံးမူရှိကိုပူဇော်ဖုံးမြော်မှန်လျော့ကရောတရားကုံသောခាយကံကုသိုလ်ဝစီကံကုသိုလ်မနောကံကုသိုလ်စေရနာပေါင်းတို့ကြောင့်အပြည့်ပေါ်သေးသောအာဟုသောတရားတို့ကိုမဖြစ်ပေါ်ရအောင်လုံလောက်ပြုခြင်းဖြစ်ပြီးတဲ့အာဟုသောတရားတွေနောက်ထပ်တုံးပါကိုမရနိုင်အောင်ပဲဆုံးနိုင်ခြင်းအပြည့်ပြည့်တဲ့ကုသိုလ်တရားတွေကိုဖြစ်ပေါ်လာအောင်ကြိုးစားအထောက်ခြင်းဖြစ်ပေါ်ပြီးတဲ့ကုသိုလ်တရားတွေဆက်တဲ့တုံးပါလာအောင်သူသာအာထုဉ္ဇဉ်ဤသောသာမပရံတရား၄ပါးကိုလက်ခံထားကြကုန်လျက်ဒုက္ခသစ္စာပိုင်းခြားသိမြင်အမေလေးကိုရောက်ရှိနေသောသမုဒယသစ္စာကိုအကျဉ်းမဲ့ပဲဆောင်မေဃသစ္စာပေါင်းများကြကုန်လျက်ဤရောဒသစ္စာတည်ပြီးသောမေညာပုံညာနိဗ္ဗာန်ချမ်းသာကိုဤဘဝဤခန္ဓာဤသာသနာတွင်မှပင်လည်းသိဉ္ဉံသောသိဉ္ဉံတို့ဖြင့်ရလွယ်ရောက်ွယ်မျက်မှောက်ပြုလွယ်နိုင်ကြသည်ဖြစ်ကြပါစေ။ဒီနေ့ငါးရက်ခဏလ2018ခုပရမဝါဒဝါဒလတ်ပြီးကျော်ရှိရင်ဒီနေ့ဖေကနေကပညာနာပြင်းနဲ့ပုံဝင်လို့မရတိတံကြောင့်လည်းတွင်နေဆင်ခြင်းပါလေရှိတဲ့အိမ်ပါဝင်လာခွန်ရတဲ့တရားစကားဒီနေ့အမရတိတံကြောင့်လည်းကိုအစသာရရဖက်ဖက်မှဆောင်းဆောင်လို့ရှိတဲ့ဆရာတော်များရဲ့ဘုန်းကြီးကံရဲ့မြတ်တဲ့ရိပ်ကိုခိုးလို့ပြီးတော့ဘုန်းကြီးများတရားဟောခြင်းရုပ်တော်ကောင်းများချမ်းသာသာမင်းတရားတွေအားထုတ်နိုင်ခြင်းအသောဘုရားရှင်တကောသံဃာတော်အရှင်မြတ်တို့ရဲ့ဘုန်းကြီးကံရင်မြတ်တရားကိုခေါ်လို့ပြီးတော့ဘုရားဆုံးမကိုလည်းနာကျင်သောဘုန်းကြီးချင်းတို့ကုသိုလ်ကံကောင်းတယ်လို့သဘောပေါက်နားလည်ပြီးတော့အသောဘုရားဟောတော်မူတဲ့တရားတော်ဘုံကြောင့်များတော်တဲ့ကသံဃာတော်ဝကတန်ယုပါဠိတော်ကလာရှိတဲ့လောကသုတ်တံအရှိကံတရားတော်သောကသုတ်တံကိုရှေခံပြီးတော့ဟောကြားနာကြားခြင်းကိုကြားရမှာမို့လို့ဤတရားတော်မြတ်ကိုဟောမိပြီးတော်မူခဲ့ပါတော့ဘုရားရှင်ရဲ့ဘုံတော်မန်းဆဘုံတော်တန်တာကဗုဒ္ဓနုတ္တိပွားများကြမယ်မိမိတို့ရှိမောင်းတဲ့တရင်တို့စံပယ်တော်မူနေတဲ့ဘုရားရှင်ကိုအာယုံလေးပြုထားဘုရားကတော်တယ်ဆိုတာကဘုံတော်ကိုမန်းဆရဘုံတော်ပေါ်မှာဘုံတော်လေးထဲပြီးပူဇော်ခြင်းဒီဗုဒ္ဓနုတ္တိအာယုံဝင်ထားတံဗုဒ္ဓဇန္တိမာလောကိတ္တဓမ္မဆုံးတိတလောတံဗုဒ္ဓဇန္တိမာလောကိတ္တဓမ္မဆုံးတိတလောဓမ္မုတိတိဓမ္မောကိတောသံဃောလူကနာဒေဝိတောအရမဇုံနာတိတောချစ်တော်လေးတော်များမြောင်စာပေါ်သူတော်ကောင်းတရားတည်ဟူသောယောင်ကြီးဖြင့်ဤကြည်ချမ်းကြီးစွာထသောသံဃောလူကနာတိဝီတော်သံဃာတော်ပေါင်းပြီးသောจิตတရားသောဝိယုံချမ်းရအတ္တိလေးကိုပါပြီးထသောသံဘုဒ္ဓဇန္တိမဘယတိသောတိတကိုစัจ जा စေကဝနာယံတော်လေးသူယုံစံွေကြီးသည်ဓမ္မဝိတောအမောင်းတကာတို့ဤအချောအလင်းတကာတို့ဤအမောင်းသုယုံမေမေအဝိဇ္ဇာတိဟုသောအမောင်းငယ်ကြီးတို့ဘန္နုတတံဘန္နုတတုတရားတင်ဇာညာယောဝါဖြင့်ကောင်းစွာထွန်းတော်အလင်းရအောင်ပဲလုပ်တော်မူခဲ့ပါလေပြီဓမ္မဂဝန္တအမောင်းဘေခွင်းအလင်းကိုဆောင်တော်မူခဲ့ပါသောမြတ်စွာဘုရားမေယမကအမောင်းဘေခွင်းအလင်းကိုဆောင်လိုကြကုန်သောသာတော်သမီးတော်ဘုရားရဲ့တော်တို့သည်နမောကာယဝစီမနောရှိနေယအင်းစလိညွတ်ကျွလက်ဆောင်မူကရှိခိုးဥညွတ်ကြပါတော်သည်မြတ်စွာဘုရားဘေယာ
ချမ်းချမ်းသာသာထိုင်ပြီးတော့တရားဟောကြားတရားနာယူကြတယ်ဓမ္မကထာဘုရားရှင်ကဒီတရားတော်ကိုယေရှုကတမန်တော်ကောင်းကျိုးနဲ့တန်းရွယ်ပြီးတော့ဟောတော်မူခဲ့တယ်ဒီတော့ဘုရားရှင်ရဲ့ဆုံးမသံဃောတဏိယကထံတာရဏိယဝိတိတာရီတော်ဆိုတဲ့ဒေသနာတော်မြတ်ကိုလမ်းပြီးထောက်တရားတော်ဆိုတာသံဃောတဏိယအသက်ထက်ဆုံးအောင်မိစေအပ်တော်ဒီတရားကတသက်လုံးမှတ်ထားရမယ်တခဏလေးမဟုတ်သံဃောတဏိယမြင့်မြတ်ဝမ်းမြောက်စေအပ်တော်တာရဏိယအသက်ထက်ဆုံးအောင်မိစေအပ်တော်ကိုင်ချံတရားစကားတော်မြတ်ကိုထိတ်သိတိဟောတော်မူ၏ဘုရားရှင်ရဲ့အဆုံးအမတရားတော်သည်စိတ်ထဲမှာအလုံးဝမ်းသာခြင်းအမြဲတမ်းဖြစ်ဝမ်းမြောက်ဖွယ်သောအာယုဖြစ်အသက်ထက်ဆုံးမှတ်သားထားအပ်သောတရားဖြစ်တယ်သံဃောတရိယာနဲ့တာရဏိယကထာစကားနှခွန်ဖြစ်အသက်ထဆုံးအောင်မိစေအပ်တော်တရားတိပြီးတော့ပြန်သုံးတတ်တယ်သုံးတတ်တယ်မှာဝန်တာနေရတဲ့အမြဲတမ်းဝမ်းမတန်တာကြည်ညိုစွာဖြစ်နေရတဲ့တရားစကားတခဏလေးပြီးဆုံးသွားတာမဟုတ်တရားဆိုတာတစ်စင်းစင်းနှလုံးသွင်းနေသည့်ဒီတရားကစိတ်ထဲမှာငြိအေးလာသည်တရားလေးပြန်သုံးတတ်တယ်သုံးတတ်တယ်မှာစိတ်ထဲမှာအမြဲတမ်းကြည်ညိုစရာဖြစ်တယ်ဗုဒ္ဓရဲ့ပါဝဇ္ဇနာကိုဒါကြောင့်ဗုဒ္ဓပါဝဇ္ဇနာဘုရားရဲ့အဆုံးအမစကားဗုဒ္ဓံနသုံးလောကထွတ်တံတပိညုတံမြတ်စွာဘုရားရှင်ဤပါဝဇ္ဇနာဟောပေါ်ညွန်ပြအပ်သောဓမ္မကထာတရားတော်သည်အမောဒနိယအမြဲမပြတ်ဝမ်းမြောက်စေအပ်သောတာရဏိယအသက်ထည်ဆုံးအမြဲမပြတ်မတ်သားနိုင်နာအပ်သောဓမ္မကထံတရားစကားတော်မြတ်ကိုဒေသိထဒေသိယဒါနာယိမတ်သားကြသောသုဏ္ဏခာနာယိမတ်သားကြဒေသိထစိတ်ထဲမှာဆွေးဆွေးနေပြောင်းနှလုံးသိစဉ်အထုချာဒီတရားတော်ကိုဟောတော်မူနေတဲ့အရှိဟောမလို့ပြလိခံရှိသည်တဲ့ကောသလမင်းရောက်လာကောသလမင်းကြီးကမြတ်စွာဘုရားရှင်ကိုဘုံတော်လုံးရဲ့ကြီးမားလာတော်တော်မြတ်စွာဘုရားတပည့်တော်သည်စိတ်ငြိမ်သောနေရာကလေးကိုရှင်းကပ်ခဲ့ပါပြီဘုရားနန်းတော်နဲ့ဒီတော်စိတ်နဲ့နေရာလေးရှင်းကပ်နေရှိတော်တပည့်တော်စိတ်ထဲမှာလောကမှာစီဝါခြင်းမဲ့ချမ်းသာခြင်းမရှိရအကျိုးစီးပွားမဖြစ်ရတရားဘယ်စကားပါလဲဘယ်တရားတွေဟာညီတိတရားတွေကိုလက်ဆုပ်လက်ကင်ထားသည်ရှိပါပြစ်စံမှန်လဲကောင်းကျိုးချမ်းသာမဖြစ်အစီးပွားလည်းမဖြစ်အဲ့ဒါလို့အစည်းအဝေးချမ်းသာခြင်းကောင်းကျိုးချမ်းသာခြင်းမဖြစ်စေနိုင်တဲ့တရားဘယ်တရားမှလိမလဲလို့တတိတော်စိတ်ထဲမှာပေါ်လာခဲ့ပါလေခင်ဗျာတတိတော်မဖြစ်ရှိနိုင်တတိတော်ကြံစည်မှုဖြစ်တဲ့ဒီကြံစည်မှုဒီတရားလေးကိုတတိတော်အမှန်ရှိတယ်။ကောင်းကျိုးမပေးဘူး။
အစည်းဝါငယ်ဖို့အစည်းဝါမဖြစ်ဖို့ချမ်းသာခြင်းမဖြစ်ရတရားရှိနေမယ်ဒီတရားတွေသဗ္ဗေမိတ္တပိုင်ရှင်ဘုရားရှင်မှဟောပေးနိုင်ပြီမယ်မိသည့်ပုဂ္ဂိုလ်တရားမှဟောပေါ်ညွှန်ကြားနိုင်လိမ့်မယ်မဟုတ်ဘူးဆိုပြီးတော့ဒါကြတော့မိမိမြတ်စွာဘုရားရှင်ထံတော်ဘာရောက်ချီလာရပါတယ်မြတ်စွာဘုရားတပည့်တော်တို့သနာတော်အဖြစ်သံဃာတော်ရှင်မြင်းနဲ့အလုံးသောပြိတ္တပေါင်းတို့အတ္တထေဆုံးမြတ်စွာဘုရားခဏလေးမိငုံမူခဲ့တယ်။တံမောနဏိယကတ္တာတာရဏိယကတ္တာဒိဋ္ဌနာတော်မြတ်ကိုဟောမိပြီးတော်မူပါ။အမြဲမပြတ်ဝမ္မတန်တန်နေနိုင်မှုအတွက်အမြဲမပြတ်နှလုံးသားထဲမှာဆောင်ထားနိုင်မှုအတွက်အဲ့ဒါဘုရားတပည့်တော်တို့ဆုံးမတော်မူပါ။ဒီနေ့လွန်လည်ပြီးတော့2500ကျော်လောက်ပါဇေတဝန်ကျောင်းတရီသုံးတော်မူတဲ့အခါမှာကောသလမင်း၆ဌာနေတဲ့စကလုံးကိုကောသလမင်းအပေါင်းယံပရိသတ်ဘေကုဏီမာပရိသတ်အမျိုးသားအမျိုးသမီးပရိသတ်၄ပါးတို့ဆင်းရဲမိနေတဲ့အခါမှာမြတ်စွာဘုရားဟောတော်မူခဲ့တဲ့တရားလေးကုသိုလ်ကံကောင်းများလို့ဘုရားတို့ဒဂါရမတွေသံဃာတော်များနဲ့ဒဂါရမတွေချမ်းသာခွင့်ရတယ်။ဘုရားရဲ့ဆုံးမတရားတစ်ခုတစ်ခုကိုနားထောင်ရဖို့ဆိုတာဒဂါရမတွေမလွယ်တော့ကုသိုလ်ကံရှိမှကုသိုလ်ကောင်းမှုတွေရှိမှဒီကုသိုလ်ကိုပြုလုပ်နိုင်တာ။အဲ့ဒါဒီနေ့ဘုန်းနှလုံးသုံးလုံးဝင်လာတယ်။နေဒီကဒီနေဒီကတပည့်တော်တို့စီကို3ရက်လောက်ဘုရားစကန်နေတခု3ရက်လောက်ဘုံဘုံကြွပြီးတော့ချင်းရောက်ပြေးပါလားဘုရားဖာမဆုကနေအချိန်မရနိုင်ဘူးလားနောက်တရားပါတညအိတ်လောက်ကြွပြီးတော့ညတညလောက်ဟောပြီးတော့အချိန်ပြေးပါလားဘုရားကြွပြီးနောက်တရားပါတော့တပတ်လောက်ရရင်လည်းပိုကောင်းတာပေါ့ဘုရားသုံးလုံးလေးလုံးနောက်တော့ဝင်လာတယ်ဘုရားပြောလိုက်တယ်အချိန်မရှိတော့ပါဘူးအချိန်မပေးနိုင်ပါဘူး။အဲဓမ္မရကိတအကြောင်းက3ရက်လောက်ခွဲပြီးလို့မရဘူးလားဗျာ။လာလို့ဒီ။နောက်မှဆရာတော်သောတိုင်မယ်ခင်ဗျားတို့။အတရားဟောလို့ရခင်ဗျားတို့တိုင်လိုက်မယ်လို့ဆရာတော်။ပေးနိုင်မပေးနိုင်ဆိုတာ။ရုပ်လူပေးလို့ရမလား။မရပါဘူးဗျာ။ဒီကြောင့်ပေါ့။ဉာဏ်တော်တွေ့အောင်ပါ။ဟုတ်လား။ဟာပြည့်လို့တရားအားထုတ်လို့ရှိသေးတယ်။ဟုတ်လား။အခုမှတရားလေးနှလုံးသွင်းဖို့လို့ရှိသေးတယ်။တမာတိရှင်ကြီးကကိုမရလာသေးတယ်။မဆရာလေးမပေါ်လေးဒီကိုမမတက်ပခောက်လေးရှိသေးတယ်။ဟုတ်လား။ကြီးကြီးကြီးမဟုတ်သေးဘူး။ကြီးကြီးမမမဟုတ်သေးဘူး။ဟုတ်လား။ဘယ်လို?မတက်ပခောက်လို့ပါလား။ဘုလားတတ်တာလားမရှိ။အဲ့ဒီတော့အချိန်ဆိုတာကိုယ်တို့ရှိတဲ့ပုဂ္ဂိုလ်မှာကိုယ်တို့ယူလို့ရတာလို့ပြောလိုက်တယ်။အာရှိတဲ့ပုဂ္ဂိုလ်မှာကိုယ်တို့ရှိတဲ့ပုဂ္ဂိုလ်မှာကိုယ်တို့ရှိသူကိုယ်တို့ယူတဲ့ကိုယ်တို့ကောင်းမှုဆိုတာလူတိုင်းလူတိုင်းနဲ့ဒီလောက်ကိုလုံနိုင်မလား။လုံနိုင်ပါဘူးဗျာ။ရမ်းနိုင်မလား။မရပါဘူး။နာကြွေးရမ်းနိုင်မလား။မရပါဘူး။မရနိုင်ပါဘူး။ဒါကြောင့်မို့လို့အရင်ရတဲ့မှာကိုယ်တို့ကောင်းမှုဆိုတာတရားဓမ္မတွေအကြောင်းကျုပ်ညင်ညင်းမှကိုယ်တို့ဖြစ်တာနော်။မင်းဘယ်ကပြောခဲ့ပြီနေရာလဲရှိဖို့လိုရတယ်။ဟော။ဟောဒီနေရာนี่ပြတ်တတ်တဲ့ပုဂ္ဂိုလ်လဲရှိဖို့လိုရသေးတယ်။နေရာလဲရှိတယ်ပြတ်တတ်တဲ့ပုဂ္ဂိုလ်လဲရှိတယ်။ဟောတရားတို့အားထုတ်ရင်လည်းပရိသတ်လဲရှိဖို့လိုရသေးတယ်။နေရာလဲရှိတယ်ဟောမဲ့ပုဂ္ဂိုလ်လဲရှိတယ်။တရားအားထုတ်မဲ့ပုဂ္ဂိုလ်လဲရှိတယ်။သို့တော့ဟောမိမို့ကြောင့်ဝေယဝိဆတ်လည်းမရှိရင်ဟော။မရပါဘူးခင်ဗျာ။အလုံးမဖြစ်ဘူး။အလုံးမဖြစ်ဘူး။ဟုတ်ပြီဒါဆိုရင်အော်နေရာတန်ကြီးရဲ့ပေါ်ပေါ်ညွန်တဲ့ပုဂ္ဂိုလ်ရဲ့တရားအထုတ်မဲ့ပုဂ္ဂိုလ်ရဲ့ဝေယဝိဇ္ဇာပုဂ္ဂိုလ်ရဲ့ရှိတော့ရှိတယ်အလူတဲ့လူမဲ့ပုဂ္ဂိုလ်အာယုံဆုံးနေဆုံးလူမဲ့ပုဂ္ဂိုလ်မရှိတော့မရပါဘူးခင်ဗျာအကြောင်းမျိုးမျိုးဒီညီညွတ်မှာပါဖြစ်တယ်မရပါဘူးအလုတ်တခုအောင်မြင်တာတရားဓမ္မတွေနော်ဒီနေ့အောင်မြင်မှုမရှိနိုင်ဘူးလားရှိတယ်ပါခင်ဗျာအဲ့တော့ဒီနေ့မြတ်စွာဘုရားရှင်ကိုကောသလမင်းကြီး၆ထန်းတဲ့စကလုံးလေး
ေစုပံဘဝမှာဖြစ်တဲ့တဏ္ဏဘဝမှာဖြစ်စီတဲ့အကျိုးစီးပွားမေ့ရင်အကျိုးစီးပွားမေ့ရင်ချမ်းသာခြင်းမရှိရင်ကောင်းကျိုးတွေမဖြစ်စေနိုင်တော့တဲ့ရန်ရှိပါသလားလို့ဘုရားကမေးတော့ဘုရားကရှိတယ်တဲ့မင်းကြီးဘုရားကပြောတယ်အဲ့ဒီတရားကြီးကဘယ်တရားမှလဲလို့နီးဒီတိုင်းဒီတိုင်းဒကာဓမ္မကြီးပြောတော်နေတဲ့လောဘဒေါသမောဟလူကျင်တတ်နဲ့ဆွေလန်းနေတဲ့လောဘခက်တန်ကြမ်းတမ်းအမြင့်ခဏခဏအမြင့်ထွက်နေတဲ့ဒေါသတွေးဝိမိမောပြန့်ဝင်နေတဲ့မောဟမင်းကြီးလူကြီးတမနေတဲ့တတ်သောလောဘဆိုတဲ့အာယုလောဘဆိုတဲ့ကိလေသာဓာတ်နေစိတ်ထဲမှာလာပြီးတော့ကန့်ကြီးနေသောပုဂ္ဂိုလ်တဏ္ဍာမှာကောင်းမှုချမ်းသာတယ်ကောင်းမှုလည်းမဖြစ်တော့ဘူးချမ်းသာခြင်းလည်းမဖြစ်တော့ဘူးအစည်းအဝေးလည်းမဖြစ်တော့ဘူးပြစ်စုပါမှလည်းကောင်းမှုချမ်းသာတယ်စည်းအဝေးလည်းမဖြစ်တော့ဘူးသန္တာတကြောင်လို့ဒီကောင်းကျိုးချမ်းသာစီးပွားဒီလည်းမဖြစ်တော့ဘူးလူနဲ့နေဘသုံးနာချမ်းသာကိုလည်းရရှိခြင်းကကံတန်ဒီမဖြစ်တော့ဘူးတသွေလူချင်းတက်မဲ့နဲ့တဲ့နေတဲ့လူချင်းတက်မဲ့နဲ့တဲ့ဆွေလန်းနေတဲ့လောဘစိတ်ကြီးချမ်းသာကြောင်းကဆင်းရဲကြောင်းပါဒီနေ့ဘုရင်တို့တရားဟောတရားနာအားလုံးတို့ယောဂီတော်ကောင်းမြတ်တဏ္ဍာလေးမှာလောဘဆူတဲ့ဒီစိတ်မှာလောဘအာယုန်လေးတခုကပ်နေပြီလို့ဆိုရင်လောဘတဏှာနဲ့တဏှာအဲ့ဒီလောဘဒီဟူသောတဏှာအဲ့ဒီတဏ္ဍလူကျင်တတ်မဲ့စိတ်ကလေးတစ်ခုခင်တတ်တဲ့စိတ်ကလေးတစ်ခုတတ်မဲ့နေတတ်တဲ့စိတ်ကလေးတစ်ခုစိတ်မှလမ်းပြီးတော့ဒီအာယုန်လေးကကန့်ကြီးနေပြီဆိုရင်တရားထိုင်တဲ့ပုဂ္ဂိုလ်ရောတရားမထိုင်တဲ့ပုဂ္ဂိုလ်ဒီကိုရောစိတ်ထဲမှာခဏခဏဆင်းရဲကြရည်မပေါ်လာဘူးလားပေါ်လာပါရဲ့ဗျာလောဘကြောင့်ပါဖြစ်တယ်ရှင်းရရတယ်အဲ့ဒီလောဘတရားဘယ်ဌာနဒီမှာလာပြီးတော့ပေါ်တယ်လို့မင်းစက်ခုမျက်စိမှာလာပြီးဝင်တဲ့ဟုတ်တယ်လားမှန်ပါဗျာအစင်စက်ခုထိုနှစ်ခုကြောင့်မြေမှုဖြစ်လာတတ်မဲ့ပါမှန်စွာလောဘကိနော်မိမိတဏ္ဍာမှာစက်ခုပဒါဒအကြည့်တတ်ပေါ်မှာအမင်းကယူပါယူနဲ့တိုက်ဆိုင်တဲ့ရှိတော့ဗာစိတ်ပွားရလူကျင်တက်မဲ့တဲ့စိတ်လူကျင်တက်မဲ့တဲ့စိတ်တဏှာဖြစ်ဥဒုစေမျက်လုံးကိုတက်ကြည့်လမ်းထဲမှာသွားကြည့်ပါအာချောချောလာလာအမျိုးသားရဲ့ဆန့်ကျင်ဘက်ဒီအမျိုးသမီးအမျိုးသမီးရဲ့ဆန့်ကျင်ဘက်ဒီအမျိုးသားကိတ္တိသာဒိညာပြင်းနေတဲ့ဘုထုဇဉ်ရဲ့စိတ်ထဲမှာချက်ချက်လာလာတန်တန်ပြန်ပြန်လေးပြအဝဆားတင်ကောင်းတင်နဲ့ခန္ဓာအနိဒအရှုတိချက်ချက်လေးနဲ့တွေ့ရပြီဆိုရင်အမျိုးသားတယောက်ကအမျိုးသမီးတယောက်ကိုပုံပြက်ပုံစံပုံအချိုးချအချိုးချက်ချက်လေးတွေ့ရပြီဆိုစိတ်ထဲမှာပါဖြစ်တာမျက်စိမှာပါဖြစ်တယ်။ဩဆောလိုက်တာနော်ဆောလိုက်တာသဘင်ကဘယ်လိုနေရွက်ကဘယ်လိုမျက်ခုံးကဘယ်လိုနှာခေါင်းကဘယ်ပုံသဏ္ဍာန်ပါးစပ်ကဘယ်ပုံသဏ္ဍာန်ဒီအနေထားကဘယ်ပုံသဏ္ဍာန်ခန္ဓာနဲ့ခန္ဓာကဘယ်ပုံသဏ္ဍာန်တကူလုံးမှာရှိတာအကုန်တွေးတော့တာပဲဟုတ်ကဲ့လားမတွေးဘူးလားတွေးလားဟာစိတ်နဲ့တွေးတယ်လောဘစိတ်အဲ့ဒါတွေးနေတဲ့အချိန်မှာတရားနာမှလည်းစိတ်ချမ်းသာတာဆင်းရဲပါလားဗျာရှင်ထဲမှာအဲ့ဒါကြည့်နေရတာပါဖြစ်တယ်မြတ်တော်ခတ်လို့မရတော့ကြည့်ကြည့်နေတာဟုတ်လားဟိုဘုရားရောဟိနီရောဟိနီသုတ္တမှာဟိုနတ်သားတွေပြောနတ်သားလေးရောက်ပြောတဲ့စလုံးကြောင်းတယ်မဟုတ်လားဘာကြီးဒီငမျိုးသမီးတွေတည်တော်သွားတဲ့အခါဆွမ်းသားကြောင့်ဆောက်လို့လည်းဆွမ်းသားတက္ကမကြီး
တောင်းတကမလေးဒီလုံသွားတဲ့နတ်ဒီမှာနတ်မင်းကြီးမိမရဲ့ဘိမအလဲမှာသွားဖြစ်တယ်လေဘိမအလဲမှာသွားဖြစ်တဲ့ဟိုနတ်မင်းကြီးကလည်းငါနဲ့ဘိမနဲ့နီးချက်ဟုတ်တော့နတ်မင်းကြီးပြောတယ်ငါဘိမနဲ့နီးတယ်တိုင်းတကအတူဖြစ်တယ်နတ်မင်းကြီးပြောတာဘယ်သူမှလည်းမပိုင်းဖြစ်တယ်အလဲမှာဖြစ်အဖြစ်ဘူးဒီကိစ္စနဲ့ပတ်သက်ပြီးတရားမင်းကိုသွားပြီးတရားတရားကိုကြီးသွားလို့မှဖြစ်တယ်တရားမင်းကိုတရားပြည်ခင်းနဲ့သွားမှားတာဟုတ်လားတရားမင်းရလာတော့တရားမင်းကြီးတဲ့ကျွန်တော်တို့ဆုံးဖြတ်ပေးပါအော်ဒီတော့ညီမျိုးနဲ့သမီးတွေတိတ်လဲချော်သေးလဲလအလုံးနဲ့လတဲ့အလုံးနဲ့ရှောနေစိတ်ထဲမှာသိပြီးကျွန်တော်တို့ကမရမနေနိုင်ဘူးလို့ဖြစ်နေကြအဲ့ဒါတရားမင်းဆုံးဖြတ်ပေးပါတရားမင်းကြီးရောက်လာအော်ဒီနတ်သမီးလေးလည်းမြင်လိုက်ရောတရားမင်းပါဖြစ်တယ်။ဟိုနတ်မင်းဟိုနတ်မင်းကြီး၄ပါးထုတ်ရဲ့ဆုံးသွားတာသူကနတ်မင်းကြီး၄ပါးနဲ့ဆုံးသွားတာမျက်စိတော့မှိတ်လို့မရဘူးလေ။နောက်နတ်သားတယောက်မြင်တယ်မင်းကဟောဒီနတ်သမီးမြင်ဘယ်လိုတွေ့လဲ။အဲ့ဒါတရားမင်းကြီးကျွန်တော်ကဒီမျက်စိပိတ်ထားတဲ့မျက်စိဖွင့်လို့ဖွင့်ထားတဲ့မျက်စိမှိတ်လို့မရတော့ဘဇွန်မျက်လုံးလို့ဖြစ်နေပါလေ။ဘဇွန်မျက်စိလို့ဖြစ်နေတယ်ညလုံးပြည့်ပြည့်တာပေါ့ကဲကနန်းမျိုးလုံးနောက်တစ်ယောက်မင်းကြီးတော့ကျွန်တော်ကတကြံမင်းကြီးကျွန်တော်တောင်းကြီးကအလုံးတွေမိုးသီးတန်ရဲလိုက်ပါတဝုံးဝုံးစီးစီးနဲ့ရေးလို့ရေးကြီးကတဝုံးဝုံးစီးရင်အဆယ်တန်းမရဘူးအတင်းအတန်းစီးစီးနဲ့ရေးလို့ကျွန်တော်တန်တာမှာလေအဲ့တို့ဖြစ်နေတဲ့ယူကျုံမရအပူလုံးကြွနေတယ်နော်လူရင်းပြောကြပါဒါပြောအကျန်တန်းဒါသမုဒ္ဒရာဒေသံပြောအကျန်ကြီးဖြစ်နေလိမ့်မယ်အော်နမီးလေးပါတော့အသီးသီးမီးတော့အေးွာတဲ့မင်းတို့အကုန်လုံးပြောတဲ့ကမင်းတို့ကတော့တည်တယ်လေယောဂမှာဖြစ်သေးဘူး။ဒါရောမင်းကြီးနဲ့သမီးလေးမရရင်ငါမရလို့ရှင်ငါတည်ရနိုင်မယ်ကွာ။တရားမင်းတို့ကဟုတ်လား။တရားမင်းကဘယ်လိုခံစားနိုင်ရလဲ။တည်ရမယ်။တည်ရမယ်တော့ငါတည်ရနိုင်မယ်ကွာတဲ့မင်းတို့ကမတည်နိုင်ဘူးတဲ့။မရရင်လည်းငါတည်ရနိုင်မယ်ဆိုတော့နမီးလေးပါကမလုပ်လိုက်ရ။ဆက်လုပ်လိုက်ရ။တည်တော့မတည်ပါနဲ့တရားမင်းရင်ယူသွားပါဦး။ဟာကျောင်းတက္ကမကြီးခင်ဗျားတို့ကြီးကသို့တော်ကတ္တတိကပါဖြစ်ဟမ်ပါဖြစ်တရားမင်းကြီးရတော့ပါဖြစ်တာသောတာပန်မကြီးနော်ဘုရင်ဘုံဘုံတို့ကလည်းတရားမင်းကြီးဘုရားဖြစ်စေခြင်းနဲ့ဆန္ဒနဲ့ပြောတာမဟုတ်ဘူးနော်မဖြစ်တဲ့မထင်တဲ့တရားမင်းကြီးဘုရားလည်းသိမ်းသံကလေးရှိတာဟုတ်လားသိရှိပြီးအများကြီးကလေးပေါင်းအများကြီးရှိတဲ့တရားမင်းမှာဟောလိုက်သိမ်းဒါလိုက်တဲ့တရားမင်းဘောဘောတဲ့ကတော့ဒုက္ခရောဒီရတဲ့မတရားမင်းဒုက္ခရောက်တာအချိန်ရည်ဘလောက်ထိရမလဲဘလောက်ပြေတနာဖြစ်ကြနိုင်မလဲဆိုစဉ်းစားတယောက်တယောက်တော့ခင်ဗျားတို့မသက်တာဘူးဟုတ်ကဲ့လားဘုန်းကြီးပြောတာမှန်လားမှန်ပါဗျာဘုန်းကြီးတို့တရုပ်ပုံပြောပြတာပါသမုဒ္ဒယတစ္ဆာနဲ့တရုပ်ပုံပြောပြကလေးကလေးပြောတာမဟုတ်ဘူးနော်ဘုန်းကြီးတို့အကြောင်းတရားကိုပြောတဲ့အခါမှာဖယားရှင်ဟောတော်မူတဲ့အတန်ဖယားရှင်ဒီစကလုံးကိုတရားမင်းကြီးကိုခြောက်ထားတဲ့စကလုံးကိုဘုရားရှင်ကတည်တော်မူလို့ဘုရားရှင်ကဤကဲ့သို့ဖြစ်ခဲ့တယ်ကွင်းတဲ့ဒီနတ်မင်းကြီးကသမုဒ္ဒရာသစ္စာနဲ့အဲ့ဒါနောက်ထိပူလောင်မှုဖြစ်တယ်။မျက်စိနဲ့မြင်ရတဲ့အခါမျက်စိထဲမှာဘာလို့ခံစားရလဲ။ဘဇွန်လုံးမျိုးလေးနဲ့ဘဇွန်လုံးမျိုးလို့ကနန်းလုံးမျိုးလို့ဖြစ်နေတယ်မျက်စိမှာအဲ့တော့ဒီမိတ်လို့မရတော့ဒီခံစားရတယ်လေ။အဲ့ဒီရောဟိတိယလူသမီးရအတန်လေးကိုနတ်သမီးလေးရအတန်ကိုကြားလိုက်ရလို့ရှိရင်ဘယ်လိုခံစားရလဲ။ဟမ်အဘော်တဲ့ကတောင်ပေါ်တဲ့ကညီကြတယ်လို့ခါလေဝေါ်ဝေါ်ဝေါ်ဝစီနာထိမရသိမရဖြစ်တယ်။ဟုတ်လား။ရောဟိတိနတ်သမီးလေးရအနတ်ကြီးခန္ဓာကိုယ်မှွေးချိန်တဲ့အနတ်လေးကသူတို့ရဲ့နှာခေါင်းပါမှာနှာခေါင်းလာထိတက်တာချစ်ရှင်းမဲ့အိတ်တော်တော့အောင်ဒီခံစားရတယ်ကိုယ်တို့ချင်းကမတူတာကိုတရားဓမ္မတွေနော်ဒီလိုဒီနတ်သမီးတွေအရှင်သုဒ္ဓရာယမနော်အရှင်သုဒ္ဓရာယမအရှင်သုဒ္ဓရာယမလေးကသူကယောဂဖြစ်တယ်နေ့နေ့အသက်ကြီးရလာတဲ့အခါအပြင်ပေါက်လေးရောက်တဲ့အခါမှာလူငယ်ယောဂဖြစ်တော့ချာအတိတ်ကကြွေးတယ်အတိတ်ကဘဝတုန်းကဘယင်းမိဘရဖြစ်ခဲ့တယ်မိဘရဖြစ်တဲ့အခါမှာမိဘရရဲ့ဘယင်းကြီးနာမကတ်ရှိတယ်မလေးတယောက်ကသူအမြဲတည်းကကောင်းပြီးဘယင်းကြီးကိုအင်းပတ်တာနေတော့အဲတော့အင်းဖြည်ပြောနေတဲ့ခါမှာမိမရကမချင်တတ်ဖြစ်သူလင်တော်မှာကအခုလိုဝူဆိုနေတာပဲမိမရကကတော့ပြပါခွေးရသည်တွေတော့ခွေးရသည်အဝေးလေးကိုတောင်းပြတဲ့သူအိတ်တဲ့နေရာမှာတောင်းဖြန့်ဖြန့်တာဖြန့်ခိုင်းတာအဲ့ဒါဒီမျိုးသမီးကချီတယ်မလေးကတဘောလုံးမှာဘာဖြစ်တယ်ယောဂကယောရန်ရန်တာယောဂဖြစ်တာဩ
အဲ့ဒါအဲ့ဒီမနေလို့မရထုတ်ပြီးတော့အဲ့ဒါ तू ကတော့စိတ်ချမ်းသာတာဒါပေမဲ့အဲ့ဒီအကျွေးဒီတူရဘာပေါ်မှာအကုတ္တအကျွေးက तू ဒီငရဲပြီးရောက်တာနော်မှန်ပါဘူးတင်းပဲရောက်တယ်ငရဲပြီးရောက်ငရဲပြီးကလူလာဖြစ်တဲ့ဘဝပေါင်း900တိုင်တိုင်တဲ့လူနာယောဂဖြစ်တယ်လေဗျာကြီးစံကြီးစံဘဝမှာအမြင်ငရဲမှာပါမကောင်းတဲ့အကုတ္တကံတရားတို့ဒီကောင်းကျိုးပေးစီတတ်တာဆူကျိုးပေးစီတတ်တာဒါကြောင့်သူတော်ဘာမကောင်းကြံကိုပေးတယ်တိ။ဒါလည်းပြီနော်။သူတော်ဘာဒီဘာမဟုတ်တဲ့စိတ်ရင်းကြီးကိုအဘိဇာနဲ့ပြပါတာလို့ခေါ်တယ်နော်။အဘိဇာသူတော်ဘာဒုက္ခရောက်ပေါင်းစီခြင်းနဲ့သူတော်ဘာဒီစီးရဲစီစဉ်စီသွားစီရဲဆိုအဲ့ဒီကုသိုလ်လားအကုသိုလ်လား။အကုသိုလ်ပါဗျာ။မနောကပြုစံတယ်။အဲ့ဒီမနောကစိတ်မှဖြစ်တယ်မဟုတ်လား။မနောပါ။စိတ်မှဖြစ်တဲ့အကုသိုလ်ကံတရားတို့ဒီသူ့အတွက်တဘဝလားတတန်တရားလုံးတော်တယ်မှာဖြစ်တဲ့ဘဝပဲ။နောက်ဆုံးမှာတရားရမယ်ဘဝတောင်မှအနုမလေးတော့ဖြစ်တာ။လူနာယောဂဆွတ်တာတော့လူရတဲ့မဝင်ရဲဘူး။လူရတဲ့မသွားရဲတော့ဘူး။အဲ့တော့အရှင်သုတ္တမထေရကယဟန္တာဆိုတော့နာမတဲ့။နေမှာလောကဒဇာတိအများကြီးရှိတာပဲ။လောကဒဇာတိရောက်ရောက်ချပြီးတော့မြတ်စွာဘုရားနဲ့တကောသံဃာတော်ရှင်ရဲ့ဒီနေရာမှာခဏခဏလောဆုံးဖို့ရတဲ့နေရာလေးတူပါတယ်။ဆွမ်းသာကြောင့်ဆောက်လို့လူတန်းဟောအာလူတန်းခိုင်းနေဆွမ်းသာကြောင့်အတွက်လူတန်းခိုင်းနေဝတ္တလဝတ္တသားတွေယူပြီးအကုန်လုံးရောင်းချပြီးတော့ဆောက်လို့တန်းဆွမ်းသာကြောင့်ဆောက်လူတန်းလူတန်းနေလူတန်းတော့ရေစကြောင့်ပေကြောင့်ပြီးရောင်းအဲ့ဒီရေစကြောင့်မပြီးခင်ဆောက်တန်းဆောက်တန်းမှသူဘာလို့တလဲအဲ့ဒီတန်တော်တော်မြင်တဲ့အဲ့ဒီလာတော်တော်မဟုတ်ပြည်ရည်စင်းလေးဒီလိုရေအမြဲတမ်းဖြည့်ပြီးတဲ့ကြောင်းမှာအမြဲတမ်းဒပစီလဲပြီးတဲ့ဒပစီမြဲတယ်လဲပြီးတဲ့ကြောင်းရောက်ဒပစီလဲတာသိကောင်းနေနော်အဲကြောင်းရောက်လာလို့ဒပစီလဲတန်တာရှင်ရင်တန်ရှင်ရင်လို့ယောဂကိနာခန္ဓာကိုယ်ထဲမှာအနှောယနာယောဂလေးရကိနာအဲကြောင့်ဒပစီလဲရကြီးဒီပစီကြီးလေးနဲ့အဲညက်ဒီချက်ခင်းနဲ့လူချက်ခင်းနဲ့အနှောယနာယောဂလေးကိနဲ့ညာကြည်ကြည်လေးတန်ညာလေးချွေနန်းညာညာလေးအကောင်းလာလေဒါဒီပစီတဲ့အကျိုးတွေကိုငါဆောင်ပြငါးပါးတော့မောတာပြီးတယ်အဲ့တော့ဒီပစီလေးပဲတောက်ရည်သူရည်တွေမြဲတမ်းပြည့်လို့နေတယ်ကြောင်းလဲမီရောဆွမ်းသာကြောင်းကြီးပေါ့ဘယံတန်တာတော်ကြီးတန်တာတော်900တောင်တရင်တို့လို့ရတယ်ဆိုတော့ဒကာရမတွေညဲတာမှာမဟုတ်ပဲဒီအဆောင်ကြီးတကြီးမှာဟောမှန်ပါပါဟုတ်ကဲ့လားမှန်ပါဒီသုံးညာတော့ရှိတယ်ဒီဆောင်တော်သုံးညာလေးညာအဲ့ဒါတော့လောဘယတနာဒီဘလို့များချမ်းသာလိမ့်မယ်ဆိုအဲ့ဒါလေးရောင်းချပြီးတော့ပြူတန်းအခုလည်းဟိုမှာဆောင်းတဲ့ကြောင့်ဆောက်ပါတယ်အသေးချမ်းလေးတော့တန်းချာဟုတ်လားအဲ့ဒါလေးလည်းစဉ်းစားဖို့ကောင်းတယ်ခင်ဗျားတို့အန်ဘောလိုဟောရောင်းရင်နဲ့သမီးလို့ပြောတာပါအတိတ်လူခိုင်းတာမဟုတ်ဘူးနော်ဟုတ်ကဲ့လားမှန်ရဲ့လားမှန်ပါပါဘုရားအဲ့ဒါမိကြီးတဲ့သမီးကိုသမီးဘုရားသမီးသမီးအဲ့ဒါမှဘာလို့လဲဘုန်းဘုရားဟိုမှာလေးဆောင်းတဲ့ကြောင့်ဆောက်နေပြီးသွားပြီခင်ဗျာကြည့်တော့ရှိတယ်လို့ပြောတယ်။ဒီတော့ကြည့်တယ်အဲ့ဒါဝိုင်းနဲ့ဆက်မှရမှာ။ဟုတ်ကဲ့လား။ဘောင်းကြီးမျိုးသမီးလေးရဒီနေ့ဟောလေဘတဇာတိရောင်းချပြေတခါတမဒီမှာတရားမှာပါလာမသိဘူးသိပြီတော့လေဘတဇာတိအဲ့တော့ထင်။အမောတ်ဆက်တဲ့ဝင်ပေါ့။ဝိုင်းမီရာပုဒ်တော်ဆိုတာနင်းနေလားနင်းများလား။နင်းနေလေးနဲ့များနေရမယ်။နင်းနေလေးနဲ့များနေရမယ်။ဟုတ်ကဲ့လား။သူရနေနေလေးဟောနေဟောနေနေဒီကနေ့နေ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 မှမြန်ရင်မြန်လာတာပေါ့။ကောင်းငင်ကမိုးတိမိုးပေါက်တိဘာမှမြန်လို့ရှိရင်အင်းကြီးချောင်းကြီးမှာပြည်လာတယ်မို့လား။မှန်ပါဗျာ။မိုးတိမိုးပေါက်ကနေနေလေးနော်။မိုးတိမိုးပေါက်ကဖြည်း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 ရေဖြည်းဖြည်းလေးကြာနေတာပါဖွဲဖွဲလေးကြာနေတာပါ။တကြမှမြန်ရင်ပါလေ။အင်းလေးအိုင်လေးဒီမှာအိုင်ဖက်လေးဒီမှာပြည်လာတယ်။နောက်ချောင်းလေးဒီမှာပြည်လို့မြစ်ထဲမှာတော့ပြည်သွားချာ။ဒီမိုးသီးမိုးရွာပါမြန်ထုံးနေပြီဆိုတာကုတုဆိုတာစုပံမြန်ရင်ပါဖြစ်တယ်ညာလာတာပေါ့ကြည်လေပြောင်းအောင်ကြီးမှာတရားဓမ္မပြီပြောင်းလေးတွေတဲ့ပထမဥစ္စာအကောင့်တစ်ဆင်းတစ်ဆင်းပဲသူနှကောင်သုံးကောင်လေးနဲ့စပြောင်းအောင်စအဲ့ဒါနဲ့တဖြည်းဖြည်းတဖြည်းဖြည်းနဲ့သူကကြည်ပြောင်းအောင်ကြီးတာပြောင်းကောင်လေးများများမွေးလာတာပေါ့ပါမြန်လဲပြောင်းအောင်ကြီးဖြစ်လာတာအိုးပြားရည်တွေဟိုကစုရဲ့ဟိုပံမွေးလေးကစုဒီပံမွေးလေးကစုစုပံမြန်နဲ့ပြောင်းအောင်ကြီးနဲ့မှကြည်တော့ပြားရည်တွေဟာတချို့ကြီးပုံကြီးတော့ဘင်းတို့တော်တယ်မှနေတော့တွေ့ရတယ်ပြောင်းအောင်တော့အပင်ကြီးတွေပဲမှာပြောင်းအောင်တရားတော်ရှိပြောင်းအောင်နေနော်ပြောင်းအောင်တရားတော်ရှိတယ်ဒီကြည့်ရေးကြည့်တာကိုင်းနေဝေးစားအဲ့ဒါမှပင်မအုံကြီးကလာဗျာလူ200လောက်ရှိ
တော်ကြီးတဲ့မှာတခါယုံမှတောင်းမယ်ခုတော့မမတ်ပြီးတော့ကဘယ်နေရာဒီမမတ်ပြီးတော့ကြာပါပြီကိုယ်နဲ့နှပေါင်း30ဝင်ရင်တော့ပါအရင်တော့ချက်ပါပေါ်ပါရတော့ဘာလို့ချက်ပါတော့ချက်ပါရတော့ပါအဲ့ဒီတော့အာယုမတောင်းတယ်မှာအဲ့ဒီတော့ဘုရားဘုံရဲ့ပင်မအုံညာကြီးပဲအဲ့ဒါတော့ဆိုရင်ဒီတော့ကြီးတယ်ကြောက်လို့ပြားကြီးတွေတော့ရှိနေမှာလေမှန်ကြီးပေါ့နော်တခါတော့ပါလူကြီးရက်ခုတ်တာတော့ရက်ခွက်လာတာအဲ့ဒါဘယ်ကြီးတကယ်လို့ဘယ်ကလာလဲနေတော့နမ်းတကယ်တော့ခုတ်လာတယ်ဗျာရှင်ဦးကြီးနဲ့၃လုံးပါပါရှင်ဦးခက်ကြီးနဲ့ပလတ်ဇာတို့တော့၃ဦးကြီးနဲ့အိန္ဒိယတော့ဦးကြီးနဲ့အဲ့ဒါ၃လုံးပါပါ၃ဆိုတစ်လုံးတစ်လုံးမှာပလိ20လောက်ပါလေပလိ60လောက်ပါလေတို့ဘယ်နှောင်းလောက်ပါပါပြောင်းတော့ခုခွက်လာတယ်ဗျာပြောင်းနှောင်းနေတာပလိ60 50 60ရပါတယ်အဲ့ဒါတော့50 60 60ရဖို့တည်းပြားလေးတွေစုလိုက်ရတာတက္ကရာမလက်ချီလာမြန်တော့ဟုတ်ကဲ့လားလာပေါ်ငောင်းမဲတော့စူးပြီးတော့မှအဲ့ဒီပြောင်းရင်ဖြစ်လာတယ်မဟုတ်လားအေးဒါဥပမာပြောပြတာပြားလို့ပုံစုရှာနေစုဟုတ်တယ်လားပြားလို့ပုံစုရှာနေစုယခုကုသိုလ်စုအဲ့ဒါလိုလောကမှာမြည်သည်ပုဂ္ဂိုလ်မဆိုယဉ်ဖြစ်စဉ်လူဖြစ်စီကုသိုလ်ကောင်းမှုတို့ဟာအားနဲ့ပြရမယ်လေပြားဥပမာလဲပြားလို့ဒီအမြင့်မပြတ်တောတောင်ကန္နာရက်ကိုဖြတ်ကျော်ပြီးတော့ပန်းပေါင်းဆုံးရှိတယ်ပါရင်ရှိတဲ့နေရာမှာပြာဘုံတို့တွေတော့ရောက်ပြီးတော့အုံပြီးတော့ပြည်ရည်တွေကိုစုပြီးတော့စုယူပြီးတော့ပြောင်းအောင်ထက်တာကြပြီတကယ်တော့ထက်တာလည်းကတည်းကတို့ဒီပြားနေတာမူကြီးပြီးတန်လာရွာပြီးဆိုရင်တို့အပြင်းမထွက်ဘူးနော်စုထားတဲ့ပြည်ရည်လေးကိုစုပြီးတော့စားသုံးကြတယ်တို့စုထားကြတယ်ပြားကြတော့အမြင်နဲ့အဲ့လိုစုစည်းထားကြတယ်တို့ကမူကြီးပြီးတန်ရည်လန်လန်အင်းမုံငကြီးပါကြီးနဲ့ပြည့်မဲ့ဆိုတို့ကမပြည့်မထွက်တော့ဘူးလေကြီးတည်းတောင်းမယ်လို့ဒီပြားတွေကပြင်မထွက်တော့ဘူးကိုစုထားတဲ့ပြားရည်လေးကိုစုစုပ်ပြီးစားတော့ညာတယ်လို့ကရည်ရည်ပြည့်မြန်တော့အဲ့ဒါတော့မဟုတ်ဘူးတခါတော့မဟုတ်ခုစားတတိစားတဲ့ပါရှာရတတိစားရှာရတယ်တရားကြတော့ဘာကိုရှာလဲပန်းဝိရအယတာကြီးကောင်းတဲ့အယတာဝိရတို့ပန်းဝိရတို့အယတာရှိကြတာကိုစုပ်ပြီးစားတော့ညာတယ်နော်ဟိုရည်ရည်ပြည့်မြန်တော့အပုပ်အတုံးကိုလည်းရှာတယ်ရည်ရည်ကပါအေးရင်ဒီဘာနဲ့တူတယ်ပုထုရှင်နဲ့တူတယ်ရင်ကောင်းတွေကဘာနဲ့တူတယ်အရိယာကဘာနဲ့တူတယ်ဘုရားလိုပဲတဲ့အရိယာသူတော်ကောင်းတရားတင်ရာရှိတယ်သူတော်စင်တို့ဒီဘုရားလိုပဲတဲ့အဲ့ဒီတရားနဲ့တင်ရာတရားတင်ရာရှိတယ်သူတော်စင်တို့တဏ္ဍာန်ထဲမှာဉာဏ်ပစ္စည်းလေးပြည့်စုံပြီဒီပုဂ္ဂိုလ်မဆိုဘာကိုအမြဲတမ်းစုပ်စုစုယူနေရပါပြီကုသိုလ်ဘာနဲ့လဲပါဠိအမြဲတမ်းစုနေတယ်ဘာကုသိုလ်တွေပြန်တော့ပါအောင်ဒါနာကုသိုလ်သီလကုသိုလ်သမထကုသိုလ်ဝိပဿနာကုသိုလ်ကုသိုလ်လေးမျိုးဟုတ်တယ်နော်အေးဒါနာကုသိုလ်ကိုလည်းနည်းနည်းနဲ့နည်းပြမှဆိုဥဒ္ဒချက်တဲ့ဝင်ကလေးမြတ်တပြည်းပြည်းတပြည်းပြည်းဟိုကနည်းနည်းဒီကနည်းနည်းအဲ့ဒါလိုစူးစီးပါများကြီးစုမများတော့ဘူးများလားအာတခါတည်းတလားကိုဘယ်လောက်လေးလိုက်လဲတလားကိုအငါပြအာတလားကို30ဟိုတလားကို100စသည်ရမယ်50 30 20ကစအဲ့ဒါလိုလာဒီများလာတဲ့ကောင်ဩတနေ့တနေ့ဆုလိုက်တယ်ဆိုကြပါဘူး။အင်းတလောက်ကို30 30လူထပ်တယ်ဆိုကြပါဘူး။အဲ့တော့တလောက်ကို30လူလို့ရှိရော။ဘယ်လိုတနေ့ဆုလို့ရှိ။130လောက်မှကြည့်။ဟုတ်လား။နည်းနည်း3နဲ့4နဲ့10ခုနဲ့ဆုလာလို့ကြည့်ဘယ်လောက်များများလာမှကြည့်ပါလား။ဟုတ်ကဲ့လား။အဲ့ဒါလို့ကုသိုလ်ဆိုတာဆုရတယ်။ဘယ်လို gain dia တော့ပါရရန်ကုန်မှာတပြီတော့ဗျာတဲ့တနေ့တနေ့ကိုတန်ခါပါ300လောက်ကိုဆွမ်းလောင်းထူပါတယ်ဗျာတနေ့ကိုတန်ခါပါ300လောက်ကိုဆွမ်းလောင်းလို့ပါလူနေပါလေစာသင်တိုင်းကြည့်ကိုတန်ခါတော့ဒီတနေ့ကို300ဆိုတော့ဘုရားပြောကတော့ဟာတခါကြီးမနေတော့ပါလားဗျာတနေ့ကို300ဆိုတလားမှာဘယ်လောက်ရှိဟင်ဆယ်ရဲ့ဆိုရင်3000ရေ30ဆိုရင်ကိုယ်တော့တလတနဲ့ဆိုလောက်ရှိမှကြီးလားဟာတခါကြီးလို့အဲ့တလကုသိုလ်လေးကိုတနဲ့ပြည့်ပြီလို့ဆိုရင်ကုသိုလ်အာယုံလေးကိုခြုံပြီးတော့ကြည့်ဗျာဘယ်လောက်များများလေးနဲ့ကုသိုလ်လေးတန်ဃာတော်လေးကိုထောင်နဲ့တောင်းနဲ့ရှိပြီးခမများနဲ့ကုသိုလ်လုပ်နေတာနော်လို့ဖုံးဖို့ပြောမှတတိတော်တတိရတယ်ဗျာဟုတ်တယ်ဗျာနော်တတိတော်နှစ်ပေါင်းများကြီးတူတာပဲဟုတ်တယ်ဗျာတလဆိုရင်တတိတော်သံဃာအပါကြီးစံကြီးစံပြာတနေ့ဆိုအိုးအိုးအိုးအော်
ဒီနေ့ရစပြီရေပြတ်တော့တယ်နှလုံးသွင်းတော့အေးကုသိုလ်ဆိုတာကုသိုလ်အာစင်ကံလေးကနေပြီးတော့တွေးရတယ်ဗျာအာစင်ကံကုသိုလ်တွေပြီးတော့ချင်းဒီကုသိုလ်ကပြန်ပြီးတော့အမြဲတမ်းမိမိပြုလုပ်တဲ့ကုသိုလ်ကောင်းကိုဇာကလုပ်တဲ့ဒီပွားရတယ်လို့ကိုလူတန်းနဲ့တန်းနဲ့ပြန်နေပြီးပါလို့ရဝန္တာနေရတဲ့ဂျီနူနေရတဲ့အမြဲတမ်းဝန္တာပေးနေရတယ်ခဏပြောခဲ့တယ်တာမောင်းနေရ အမြဲတမ်းဝန်တာအဲ့ဒါစကလုံးလေးကြီးအမြဲတမ်းဝန်တာနေရတဲ့အလုပ်လေးကုသိုလ်လို့ဆိုတာဟုတ်ကဲ့လားဒီကုသိုလ်ကောင်းမှုလေးတွေပြုလုပ်တတ်ပြီဆိုရင်အမြဲတမ်းဝန်တာဆရာဖြစ်စိတ်ထဲမှာကျေနပ်ဆရာဖြစ်တယ်ဘုရားရှင်ကတာမောတိကြီးရအမြဲမပြောင်းဝမ်းမြောက်ခြင်းကိုဖြစ်စေတတ်သောအာရဏိယအတ္တေသောအောင်းကြီးစေတတ်သောဘုံညင်းကုသိုလ်ကောင်းမှုတရားကိုမပါလို့ရမယ် တရားတဘိလူကြုံဘာဝင်တော်ပွားများကြုံဘောင်းလေးကတည်းကဂျီမန်မြဲတော်ပွားများကြုံတော့အဲ့ဒီကုသိုလ်စိတ်ကလေးဒီကုသိုလ်ကောင်းမှုလေးတွေကဘာမှထပ်တာပွားများပြီတဲ့အမြင့်မပြအောင်ကြီးရတဲ့ကုသိုလ်ကောင်းမှုတွေရတယ်ရှိနေမှာဆိုရင်ကြီးတူမများဘူးလားမများပါဘူးအဲခန္ဓာနာပြောပါတယ်ကုသိုလ်ကောင်းမှုညာမြတ်စုပြန်ပြောကုသိုလ်ကောင်းမှုညာမြတ်စုအရှိခံကဒါနသီလသမထ ဟုတ်တယ်လားဒါနသီလသမထကိုရှိခံတတ်လို့တစ်စိမ့်တည်းဝိပဿနာကမ္မဋ္ဌာန်းတရားတွေကိုအလုံးသားထဲမှာစုပြီးတော့ထားမယ်ဆိုရင်ဒီကုသိုလ်ကောင်းမှုတွေရဲ့မြင့်မြတ်စုစည်းပံများလာတဲ့ခန္ဓာလေးမှာမိမိစိတ်ထဲမှာတပြေးပြေးတပြေးပြေးနဲ့ပြန်လို့ပုံစုပြန်လို့ပုံတို့ချနေစုရကုတရားရာဟုတ်တယ်လားပြန်လို့စုရမယ်ချပါချပါတောင်းဖို့ကဲ့သို့စုရမယ် ရှာတော်မြတ်ကဲ့သို့ပြအောင်မြတ်ကဲ့သို့စူးစိပါချတော်မူဤဖြစ်လာတဲ့ပြအောင်ကြီးတဲ့ဖြစ်လာတဲ့ဘယ်ကုသိုလ်ကောင်းမှုတွေရာမြင့်မြတ်တဲ့တဇဇနဲ့တဇဇဇဆွမ်းဝမ်းမှာလဲဘဝနောင်နောင်ကောင်းတဲ့ကောင်းဤမနီရှာတော်ကြီးကတဇဇဇဆွမ်းဝမ်းမှာလဲဘဝနောင်နောင်ကောင်းတဲ့ကောင်းဤကုသိုလ်ကောင်းမှုကိုတဇဇဇဘာလို့ရလဲဆွမ်းဝမ်းဆုံးစည်းမှာမြင်လာတဲ့ဘဝနောင်နောင်ကောင်းတဲ့ ဆုံးစည်းမှာမြန်လာတဲ့ဘဝနောင်နောင်ကောင်းတဲ့မြတ်ကကောင်းလာတော့တာဘောတရားဓမ္မလူကြီးဒီကုသိုလ်ကောင်းမှုလေးပြန်လဲအောင်အာယုပြည့်တဲ့ဆံမှာဆင်းဆင်းစေတဲ့မှာမကျေနပ်နေဘူးလားကျေနပ်ပါဘူးအလကားပြောတာမှာဘုန်းတော်ကတော့ကိုလိုတဲ့ကုသိုလ်ကောင်းမှုတွေအားရပါရကိုပြုလုပ်ထားတာတာနာအကျိုးပြုလုပ်ငန်းပရိယတိတာနာရောဤပฏิပတ်တိတနေ့တနေ့မှာအခုဟောဘုန်းတော်တရားတဇဉ်ကြလက်မကုတ်ကိမ ပြီးတော့ရှိမန္တလေးကတိရန်ကုန်းကတိရဝတီကတိပြီးတော့ရခိုင်မှာစီရယ်စာတင်သားလေးကြီးကုန်းကတိတက္ကသိုလ်ကိုမျိုးနဲ့ပေါ်ပြီးကတိခင်းတာငါကမထောင်တော့နော်တင်ငန်းလေးစောင်းလေးသူရမသဘိတ်ခက်ခက်တဲ့သဘိတ်လေးလောဝတ္တဏီယလေးကိုဝိုင်းပြီးစုစည်းနေစုစည်းပြီးတော့တမျိုးလုံးတန်သာတော်လေးကိုလူတိုင်းသားအားရစရာသိကောင်းတယ်ဒီကားလေးကလည်းဘုံနိုင်ရည်သေးလေးကအစီ50ဖြစ်သွားပြီခင်းနဲ့ ကာစီလူတန်းနာယေတိလေးတို့ကနစီနစီနစီနီတာယေတိလူတို့အစီ50ဖြစ်သွားပြီရလာတဲ့နမကမအဲ့လိုဖြန့်ဝေပြီးတက်ဝေပြီးအဲ့ဒီလားလူတန်းမြတ်တော်ဒီရန်နာဒါနာယေလူတို့လူတန်းဒီကုသိုလ်ကောင်းမှုတွေဘယ်တို့ကလူတန်းတဲ့တပည့်တော်ဒီဤကဲ့သို့လူတန်းတဲ့ကုသိုလ်ကောင်းမှုကြအရဟန္တာမင်းညာဖုန်ညာမလင်းမြန်စွာအကွေးကောင်မရှိပါနဲ့လင်းမြန်စွာအရဟန္တာမင်းညာဖုန်ညာကိုမျက်မှောက်ပြရပြုနေပါစေသာဒါတစ်ခုပ
တတိတတိကိုတိမ်မောင်းတောင်းချီပြီးလုပ်ကြတာအခုဆိုဆောက်ပြီးဆောက်ရီလုပ်ငန်းတွေနဲ့ဟို2မီလီယံတော့ခွင့်လုပ်နေတရားစကားလိုက်တော့2မီလီယံတော့ဖြစ်ဟိုလူနေတာဟိုကိုမွေးပါတဲ့ဒေသမှာချင်းချင်းကြောင်းကြီးတုံးတဲ့ကြောင်းကြီးဆောင်ဆောင်နေတာအဲ့ဒီမှာသိ9000လောက်ပုံအဲ700ရောင်ဒီ700ရောင်လမ်းမှာလည်းအဲ့မှာဒမယုံကြီးဆောင်ဆောင်နေတာအခုဒီဒီတပတ်ပြည်တော့အမုံမလို့ပြင်းနေအဲ့ဒီတော့တတတိုင်းအဲ့ဒီမှာလည်းသိ900လောက်ပုံအဲ့ဒါ700လောက်ပုံအဟောမလဲမြောက်ဒီမှာတော့တိတ်တော့1000လောက်ပုံမွေးနေစီအဲ့ဒီလိုပုံမှန်နေမှန်နေလူတန်းနဲ့ဘုသူကောင်းတယ်ဟိုးတာနာကြည့်ပြီးလုပ်ငန်းကြီးအတွက်အကြံအမိုက်လူတဲ့နဲ့နဝကံမာလို့နိဗ္ဗာန်ကတော့တဆင့်ပို့ပြီးနိဗ္ဗာန်ကတော့တဲ့ကုသိုလ်တွေမျှဝေခံစားပြီးနေတယ်။နော်။ဒါပဲခံစားပြီးနေတယ်။အဲ့တော့သာသနာဆိုတာတရားဓမ္မတို့ရဲ့ကုသိုလ်ကရှိတဲ့ပုဂ္ဂိုလ်ဟာသာသနာမှာတွေ့ရတယ်မဟုတ်လား။မှန်ပါဗျာ။သာသနာမှာတွေ့တဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဒီသာသနာမှာဆုံးသိရခြင်းဒီဘာရှိတဲ့ပုဂ္ဂိုလ်မို့ကုသိုလ်ရှိတယ်ဗျာ။အေးကုသိုလ်ရှိတဲ့ပုဂ္ဂိုလ်မှာဘုရားဆုံးမကိုနှောက်ထောင်နိုင်တယ်နော်။
ကုသိုလ်ရှိတဲ့ပုဂ္ဂိုလ်ဟာပရိယတိတာနာတော်ပူဇော်နိုင်တယ်။ပฏิပတ်တိတာနာတော်ပူဇော်နိုင်တယ်။အဲ့ဒီပရိယပฏิပတ်ကိုအရှင်ပြုပြတာပရိမီနာဆိုတဲ့ဝိညာဉ်ဘုံဉာဏ်နိဗ္ဗာန်ရောက်တော့အကျင့်တရားတွေကြည်ကြံဝါများအားထုတ်နေတယ်။ဒါပါရှိတဲ့ပုဂ္ဂိုလ်ပေါ့။ကုသိုလ်ရှိတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဒီဘုသူအဆုံးမကိုနားထောင်နိုင်ပါလိမ့်။ဒီနေ့မြတ်စွာဘုရားရှင်ကပြောပြနေတယ်မိမိတဲ့လောကမှာအစည်းဝမဲ့ခြင်းငါချမ်းသာခြင်းမရှိခြင်းငါကောင်းကျိုးချမ်းသာတွေမဖြစ်ပေါ်နိုင်ခြင်းအကြောင်းကလူချင်းတမင်မှုလောဘတရားကိုလက်ခံထားသောပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းသည်မျက်စိမှာလောဘသည်နာမလောဘသည်နှာခေါင်းရှာကိုစိတ်အာယုံ၆ပါးနဲ့အာယုံ၆ပါးနဲ့မှာတကား၆ပေါက်မှာလောဘဒေါသမောဟတွေမိဒီလောင်နေလိမ့်မယ်လောဘမိလောင်ပြီးအလုံးသွေးတဲ့နှလုံးသားထဲမှာပူလောင်ပြီးကြိယာဓမ္မတော့ချမ်းချမ်းသာသာလိုပါပဲလောဘကလေခင်လိုက်တာခင်စရာလေးကိုသူ့ချက်ခင်စရာလေးတော့တတ်မဲ့တဲ့စရာလေးသူ့အထက်ကချက်စရာလေးခင်စရာလေးပထမချက်စရာခင်စရာလေးကနည်းနည်းကြာပါပြီလားလုံးစရာလေးဖြစ်တာဟုတ်လားဟာဖြစ်တာလေအင်းသူ့မြင်တာသူမကြည့်ရဘူးဒီလိုမကောင်းသိပါလေခင်ဗျားတို့လူငယ်တွေကိုသိမတွေ့ရရင်မနေနိုင်ဘူးသူ့အတံမကြားရနေလို့မရဘူးဟောချက်တော့ဥပဒဏ်ကတဏ္ဍာကတဏ္ဍာကြီးတဏ္ဍာလွန်ကြီးပါဖြစ်တဲ့ဥပဒဏ်ဖြစ်တယ်ဟုတ်ကဲ့လားဒါကြောင့်မလို့မြတ်စွာဘုရားရှင်ကဒီလောဘအဲ့လားမင်းကြီးတဲ့ပစ္စုပန်တမလုံးကောင်းကျိုးတရားချမ်းသာတရားကိုငဲ့ခြင်းကချမ်းသာခြင်းတရားကိုငဲ့ခြင်းကစေတဉ္ဇမှုသောဖြစ်စီခြင်းငါဖြစ်ပေါ်နေသောအကြောင်းတရားတို့သည်နံပါတ်တည်းပါလေလေလူခြင်းတမေတသမုတိဟုသောလောဘတိဟုသောအကုသိုလ်စေနားလည်ပြီနော်လောဘတရားသည်ဝင်နေတဲ့ပုဂ္ဂိုလ်တိုင်းသည်ယဟန်ဖြစ်စီသူဖြစ်စီမြည်သည့်ပုဂ္ဂိုလ်မတို့ချမ်းသာသလားဆင်းရဲသလားဆင်းရဲပါဘုရားလောဘများလေလေဆင်းရဲများလေလေလောဘနေရင်အခုတရားဓမ္မတွေတရားလေးသိတာလေကြောင်းတယ်ကြောင်းတယ်လေရောက်တယ်ဆိုတဲ့ကလေးကွာတရားဓမ္မတန်တမစိတ်ကိုကြောင်းသွားမှာမှန်ပါပါဗျာခဏချမ်းတဲ့စိတ်ဒီပါပြတ်သွားပြီဘုညာဘုညာဘွားချတယ်ဟောတဏှာဘဝနဲ့စေတနာကတဏှာဓမ္မတွေဥရှာရတဲ့ကုသိုလ်ကောင်းတွေခန္ဓာကံကုသိုလ်တွေဖြစ်နေတယ်တဏှာတော်တွေလည်းဥရှာလိုက်တဲ့ပြတ္တရာမြင့်တဏှာနဲ့မှတဏှာတစ်ချောင်းလုံးမှာသူတို့ဘာကလေးစားမှုခိုင်းသားရပြန်ပြီဟောဝစီကကုသိုလ်တွေဖြစ်နေမနောကကုသိုလ်တွေဖြစ်နေပြီဆရာတော်တဏှာတော်ရှင်ရတဲ့ဘဝရောက်စားကုသိုလ်ကောင်းမှုတွေဘုရားဝေယဝဇ္ဇဓမ္မဝေသံဃာဝေယဝဇ္ဇတွေကုသိုလ်ကောင်းပြုလို့ကုသိုလ်ပြုလို့ကုသိုလ်တွေကုသိုလ်ကောင်းမှုတွေကအိုးမေဘုံနိဗ္ဗာန်တောက်ပါနေပြီဟုတ်ကဲ့လားဒီကုသိုလ်စေတနာလေးတွေနည်းနည်းလားများများလားများပါဘုရားကဲအပြင်မှာချူလို့ရှိရင်တော့ဒီကုသိုလ်ကောင်းမှုတွေပြုလို့ရမလားမရပါဘူးဗျာဒီနေ့ပြောပါတယ်ဝေယဝဇ္ဇတဲ့သမီးလေးတယောက်ဗျာတဲ့နောက်ဆက်တဲ့တစ်ခုကရောက်ပြီတော့ဒါပြုဝေယဝဇ္ဇလာလို့နေတာသူ့ပေကိုတရားတရားရှိလို့ဟုတ်ကဲ့လားလူတိုင်းဟောသမီးလေသာသမီးလေတူတဲ့တော့သမီးလေးဗျာဒီဘက်ကဘယ်လောက်ရှင်းမလဲဟုတ်ကဲ့လားဒီဘက်ကအလိုလောက်လိုက်ဒါပေမဲ့သူ့ရဲ့ပင်ကိုကနှလုံးသားထဲမှာဗာတတ်ဗာတတ်တိရှိတထာတံတထာတံဟုတ်တယ်လားတထာတံအဲ့ဒီတထာတရားဘာလို့ရှိလဲတဖက်တလန်တော့ဘာလို့ဆောင်းရေးပေးခြင်းလဲဆောင်းရေးပေးခြင်းလို့လို့ပြုလို့ပေးဝေယဝဆက်လို့ပေးခြင်းလဲဟုတ်ကဲ့နော်အဲ့ဒီစေတနာဒီတရားဓမ္မနဲ့လူတိုင်းလူတိုင်းရထရထသလားမရပါဘူးလူတိုင်းစိတ်မှာပေါ်သလားမပေါ်ဘူးညာအတိတ်ကကုသိုလ်ပါရမီဓာတ်ခံပါလို့ဒီကုသိုလ်လုပ်နေတာအကြောင်းမျိုးစီကောင်းတော့အကျိုးတရားတွေပြုလုပ်နေတာဟုတ်ကဲ့လားအကြောင်းမျိုးစီကမကောင်းဘူးဆိုရင်ဒီကုသိုလ်ကောင်းတွေပြုလုပ်နိုင်မလားပြုလုပ်နိုင်ပါဘူးဗျာနားလည်ပြီနော်အဲ့ဒီတော့ဘုရားကျန်ထပ်ပြီးတော့ပြောတယ်ခိုင်တန်ကျန်တဲ့သောဒေါသတရားဒီယေစုဘဘဝမှာတော်၎င်းတမ္မလောတမ္မလောဘဝမှာတော်၎င်းချမ်းသာခြင်းမဲ့ခြင်းငါဖြစ်တဲ့ဒေါသအာဃာတတရားသည်တဲ့မိမိဒေါသအာဃာတဒေါသတရားတွေလုံးဝတဲ့ပုဂ္ဂိုလ်ဒေါသကြီးနေတဲ့ပုဂ္ဂိုလ်ဒေါသအာဃာတတရားတွေလုံးဝပြီးတော့နေတဲ့ပုဂ္ဂိုလ်တဏ္ဍာန်လည်းမအကျိုးစီးပွားလည်းမဖြစ်တော့ဘူးတဲ့ကောင်းကျိုးချမ်းသာလည်းမဖြစ်တော့ဘူးချမ်းသာခြင်းကိုလည်းမဖြစ်တော့ဘူးတဲ့ဒေါသတရားကအမြဲတမ်းစိတ်ကိုစည်ရည်နေတယ်ဒေါသဖြစ်လို့ရှိဟုတ်ကဲ့လားမြင်းကြီးတဲ့ဒေဝီမိမောပြီးနေတဲ့မောဟတရားတွေအဲ့ဒီမောဟတရားတွေခစိတ်အစင်းထဲမှာနောင်မွန်တည်တည်ကြည့်တော့ပြည့်စုံမှာတာမနာကောင်းကျိုးချမ်းသာတွေမဖြစ်တော့ဘူး
အကျိုးစီးပွားလည်းမပြတ်တော့ဘူးမညာဘုံညာတွေ့လည်းမပြတ်တော့ဘူးလောဘကြီးစီးတွေချမ်းသာတဲ့မတူပါတော့ဘူးလောဘလောကရဲ့ပုဂ္ဂိုလ်လောဘတော့လောဒေါသလောကရဲ့ပုဂ္ဂိုလ်မောဟလောကရဲ့ပုဂ္ဂိုလ်လောဘဒေါသမောဟတရားတွေလောကရဲ့ပြင်းကြီးတဲ့ပုဂ္ဂိုလ်တွေအမှန်တရားတွေမှန်တဲ့မသိတော့ဘူးအကြောင်းပြုကောင်းစုကိုနားမလည်တော့ဘူးလောဘအာဒနာဇာနာတိလောဘဓမ္မနဘာတိအာဒနာဓမ္မတရားဟောဒီညာလောဘသ
dinara. Mova ada nazanadi mo dama nabadadi. Ada dama deda hodi yang moho taha dinara. Lupa sopaya. Hodo mu cincau. O loba dota moha sude agudu sidi. Kanimi sema agudu awli kanimi suyi. Acau acu kongsu di dini maungala. Mawi kwe ni yohu no. Loba lenge de bogo deyaku. ไปเลยเข้าหน้าดิโยโย่หน้าทองบ่าวมาหน้าทองบ่าวโทษาจีเนี่ยปกติก้องนี่ก็ลุกดิไปลุกไปโยโย่น้ำทองดอกมัวลงแก่เนี่ยปกติไปลุกโยโย่จีไปโยโย่เตียงมันนี่เนี่ยเตียงห้องนี่เนาะเตียงห้องยาเตียงอ้อมาลาบินนี่เนี่ยพ่อวะอ้อมาลาบินนี่โยยินโยยินเนี่ยปกติโยชินิเป็นชัวปกติโยบาเจ็ดปกติโยชาเนี่ยได้พี่ดอกง่ายดีนะ โยนี่นะที่มาที่มาเป็นโมเดลกูร้องกันเป็นงานเป็นโยกุริยะที่มาขัดดีที่มาไม่ไอ้มาไอ้มัวลุยกันละไอ้ไอ้นะโอเคละไอ้ราชินีโยลุยยาโอ้ยเนี่ยแต่ยังเราเป็นโมเดลที่มาโยกเอาสิโยไอ้ระดับมาที่ก็ลำโยลุยมาเจอรู้ว่าเวอร์เป็นเนี่ยวันจอดีจ่าเนี่ยวันโยยี่มาที่โยนี่มีส่วนไม่ระดับไอ้เนี่ยวันมาหัวคุยเนี่ยว่าอะไร ไอ้ที่ว่าเด็กขันเล็กที่ว่าสั่งให้เด็กอ่ะพี่สั่งให้เด็กอีนี่มีวันนี้เข้าไปละไอ้เราเอเรนมาเอเรนโมฮาอะไรเนี่ยโมฮาสุดยอดอากุตุเด็ดที่พ่อยี่ดีกับอามันเดียดีเบลูเบลูเจ้าดีเหรอเจ้าเราเนาะเดี๋ยวจะกันที่เบลูเนี่ยพูดมาเป็นเรื่องจะเรื่องนี้เบลูเนี่ยห้องนี้เนี่ยแต่ตอนนี้เจ้าเราอาพี่เราไม่ อารมณ์ชมโยยิอากุตุลมุนิโลสิมาอากุตุอายุนิลมุนิโลเข้าใจนะไอ้เราพยายามสิ่งนี้เนี่ยโลจินเตมิโตลมะเขยันเจนันโตอันนี้ช่วยจิตโตตาด้วยมีมองจิตมองหาอิเดียตุมาดูดีขันดาบุยสิมาเชื่อโบราณสิโต สิมาที่ลบอายุลักกะโตตาอายุนี้ลักกะโมอาตุนลักกะสิมาแค่นี้นี่มีสุยเอ็ดีบุกบุกดูดียังหันมาพิจิตยังนั่นนั่นมาพิจิตมีดีบุกบุกพิจิตเก้ฉันได้รู้มาละเสียรู้มาละเสียรู้มาละอภิโรเสียรู้กิริตาสังทูนิรู้อากุตุสังทูนิรู้เข้าใจนะเอ็ดีอากุตุอายุนี้ดีกัน สิมาละกันได้กันได้มาฉันได้รู้มาละเสียรู้มาเสียรู้มาบุกยืนละเสียบ้าเนี่ยปุ่ยยังต่างเราเชื่อดูเชื่อไปยังเชื่อไปดีบุกบุกมาดูจิ้งกูมาเอาไปเปียกเปียกแล้วกันอ๋อเนี่ยกูเล่าเองเนี่ยมีแต่ที่น้องที่มีแต่เป็นนี่น้องแต่เป็นมีเขาเดินละรู้เล่าเองรู้มียังหันเราอย่างนี้มีนี่บุกบุกมาสู้ที่รู้ว่ารู้ต้องมี เรามีเราสุยไปพบกูมาสุยไอ้ดูไม่ยากหรอกใช่ไหมเขาเก่งนะกามาระกะกามาระกะกามะกุปีนีอาศัยอยู่ตรงนี้แบบตุ้ยเลยอันนั้นอยู่ตุ้ยเลยอันนั้นอยู่ตุ้ยนี้อ๋ออายาตามอยู่ตุ้ยเลยตุ้ยอยู่ตุ้ยเลยอายุนาวะรูปัตตะกันดาระตะพอจะปัสสุเด ที่อายุนาวะกามุกเดียดีบุตรีนี่เลยพวกกูตานะเนี่ยจีนเนี่ยมาบาปีนี่ปัจจุบันลีน่ะปัจจุบันบาปีน่ะเนี่ยลีน่ะกับบาปีน่ะเนี่ยนุ้ยน่ะเนี่ยมันลองเนี่ยอันนุ้ยแต่มาบอกอะไรดีเอาเด็ดละลีน่ากับบาปีน่ะปัจจุบันบาปีน่ะเนี่ยจีนเนี่ยมันลีนี่บาปีน่ะลีน่ะทำมาของกับบาปีน่ะบาปีน่ะกูลีน่ะมาพี่ละลีน่ะนะบาปีน่ะ ตู้อ้อมมีอะไรจ้าเนาะตู้ทำมาจ้าละจ้าเลยจะมีอะไรแต่ขนาดพ่อหนี้ยังจะลงเงินให้
อาจารย์จะยกลิบาปะบ่เฮ้นี่มีมียะน่ะจาเลยลูกอมเเล้วลุกลุกหอกแก่ล่ะมันมียะน่ะจาลุเฮ้นี่ยะยกลิบาปะไอ้ตัวมาว่าพอกคนนี่ทอดแก่ลุบาเพชรดิแค่กะขึ้นมีล่ะกูฮึล่ะแค่นี้เลยไอ้ตาเลยทอดว่าอีกูบ่สิมาเฮ้นะจริงจังตอดดีฮึพ่อเพชรบ่มีตาตะมุติยะกูบอกดาจีเรียมบ่กูลองนี่แหละสิมาลองแหละตัวมีสิมาลองแหละตัว ทอดอย่างนั้นพญาเยสกาโอเคล่ะไอ้อาลุตันนี่นี่มีสุยยะหันจะสิอยู่จะสิเป็นมามาละฉันตาล่ะพญาฉันได้ถอดออกมาที่ตรีมาตรีมาอนุตมีรีกว่าตรีมาละปิติสามะเยไอ้มาซ้นซ้าจั่วได้กูรงาบาตะนี่งาบางาบาได้ซ้นซ้าจั่วตรีจ๋าตรีมาปิติสามะก็นี่มะก็ผิดเนี่ย โอ้โหโรงงานมาอืมโรงเรียนตีริมากับมีเงินยาวผู้ทุเรศในโรงเรียนอะไรอย่างก็มาบาร์ได้พวกเนี่ยเนี่ยผู้ทุเรศในโรงเรียนสุดแล้วเดี๋ยวอาหมากันแล้วไม่ใช่ตัวคุยนี่กันดีกว่าเนี่ยคนยืนอยู่ลงเอาล่ะไอ้เราเดี๋ยวอาหมากันมีโรงเรียนอยู่ปะเดี๋ยวแม่ไม่ใช่หรอกดูดีนะตีริมาได้ดีอะก็มาเป็นติดช่อเลยตัวนั้นจ้ะไอ้เราดูว่าเนี่ยเชียงรายเนี่ยแต่ไม่รู้ตัวมีเรียกตัวมาใครสิ่งที่ยาวล่ะ อ่ะใครสิ่งที่ต้องมาช่วยไอ้ตีริมาล่ะจ้ะมาหอบแบบนี้อ๋อไอ้พ่อมาที่ต้องมาจะล็อกช่วยทีริมาต้องช่วยมาแน่นอนอ่ะดูดูชีวิตอุทุจริงดีสิ่งที่มาติดอยู่เจ้าเสียก่อนเนี่ยเสียยังไงกันมาดูไอ้เราเนี่ยให้ดีกันมาเลยดีมาเลยแต่ลูกชิมาขอบอกลูกชิมาโก้ได้กักใครบอกฮะโก้ได้ยังไงขัดตัวชาติอาเดโก้รับปากมาบอกเอาล่ะ ชาติอาเดโก้รับปากว่าลูกชิ้นโก้ได้กันหรอลูกชิ้นอะไรก้อนเนี่ยตีริมาเนี่ยก้อนเนี่ยมาพิมพ์มีเนี่ยมาพิมพ์มีเนี่ยยูบีกันหรอทวิกฤตละการพิมพ์นอริชาเวทวิกฤตการพิมพ์มาพิมพ์ทวิกฤตนี่มาก้อนมาพิมพ์นี่มาก้อนรับมาพิมพ์ทวิกฤตคนเราบูบาพิมพ์ไอ้เนาะกูรู้เดี๋ยวว่าการตีริมาเองปงนั้นเนี่ยฮ่าฮ่าฮ่านี่มาก้อนชิ้นต่างกันล็อกโซ่เราเนาะนี่เนี่ยก้อนไอ้มาพิมพ์เนาะสิ่งที่มัน ใจสุดนั่นลงมาได้ไหมยาสูดเลยยาสูดเลยจีนเนี่ยมาเป็นลูกค้าใจเลยนี่ไงเลยจุ๊ยลีร้อนนี่ลีร้อนนี่ไอ้เราจะไปเคลียร์แก้ไม่ได้ส่วนนี่มาไม่ทราบไปกูจ้องกันทำไปเรื่อยๆไปใจสุดทำไปสี่นี่มาทำไปกี่ปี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 ป
တဲ့ပေါ်တဲ့စိတ်ရဲ့တဏ္ဏောဘာလဲလဲတဏ္ဏတမ်းမဲ့မျက်တည်းတဏ္ဏနဲ့ရာဂနဲ့တခါတမ်းမှာတဏ္ဏလုံးလေးလိုရာဂဖြစ်သွားတာအဲ့ဒါတပတ်တော့တပတ်မပြည့်ရင် तू ဆုံးလုံးပြီးတော့နောက်တစ်နေ့မှပဲဒီနေ့မှသိရောဒီနေ့မှသိတော့တုံးရထားတုံးရက၄ရက်၅ရက်တော့ဘုရားကပြောတယ်ကောသလမင်းကြီးဒီနေ့မှကိုမသကြုံနဲ့ပုံထားပြီးတော့မှမြို့ပြည်မှာထုတ်မျိုးမိမဆင်းရဲတကွာ၆ပဲမိတိအကုန်ကြည့်စီယဟန်သံဃာတော်လေးပထမလာပြီးကြည့်ကြည့်အားလုံးတရားတိန်တရားမကြည့်လို့မရဘူးမကြည့်လို့ကျင်ပြန်တံပေးမယ်အဲ့တော့ယဟန်တော်တပတ်ကတငယ်ချင်းတငယ်ချင်းတငယ်ချင်းကိုပြောတော့ဘုရားမထုတ်ကြည့်ဘုံမှာကိုတော်ဆုံးနေမှာဆောင်းတော့ဆုံးတယ်လေးငါးရက်တော့ဆုံးတယ်ဒီဒီမှာဆွဲနေဆုံးလို့မစားတော့တခါတော့မှဒီလိုပေါ့အားလုံးတမင်းတော်မစားနိုင်ဘူးလေနေပေါ့မပြောလားပြောလားဘယ်လိုပြောလဲဓမ္မတော်မစားနိုင်ဘူးတဲ့ဘာဖြစ်လို့အဲ့ဒီအာယုကတ်တည်တာရဲနေတဲ့စိတ်ရဲ့ကြီးဘလို့ဒီကြောက်စရာကောင်းတဲ့စိတ်အတိတ်စိတ်တင်းချစရာဒီကောင်းတဲ့ဓမ္မတော်ဒါပေမဲ့ဓမ္မတော်ကဒီအာယုလေးနဲ့နေရမှာစိတ်ထဲမှာဘာဖြစ်လဲချမ်းသာလို့အဲ့ဒီပူနေရမှာစိတ်ထဲမှာဒီလိုထိုင်လို့ကောင်းပူစရာမရှိဘာဖြစ်လဲနေမကောင်းဘူးပူစရာမကြည့်ဘယ်မှာပူရမလဲလက်ချတာပူမဲ့ပုဂ္ဂိုလ်လက်ချတာထာရလို့တွေ့ပြီပါဖြစ်ပြီပူပြီးတခါတည်းပြစ်ထားလိုက်ပြန်ပြီပူရပြန်ပြီပူဆိုးတာဟုတ်ကဲ့လားဟိုတယုတ်ပေါ်ပြောပြတော့တော့ဒီသမုဒ္ဒရာသစ္စာဆိုတဲ့အာယုလေးကဟာတဲ့ဝတ္ထုယုံမှာကပ်ပြီဆိုဒိုင်းဆိုရင်ယဟန်တော်လေးတောင်မှတခါဓမ္မတော့အဲ့ရပေါ်ထဲမှာလဲကြတာနော်အဲ့တော့မြတ်စွာဘုရားကြီးခိုင်းတော့ကဲယဟန်တော်လေးတကယ်ကြီးတကယ်ကြီးဒီဒီမှာတည်လို့တဲ့အလုံးကြီးရမယ်အာဟုတ်လားဆိုချင်းထားထိုင်တာဒီနေ့မှဆိုရင်အတရင်းနဲ့ကြားလို့ထင်ထထိုင်တာဗျာလေးတဲ့ကိုတော်တော်မှလူချောက်ဘုန်းကြီးတော်မှဖြစ်တာဟုတ်ကဲ့လား
ဒီအာဟုဆိုတာဘုန်းကြီးရဲ့လူရဲ့ဘုန်းကြီးရဲ့လို့မယွေးဘူးနော်။ဟာကင်းတဲ့ပုဂ္ဂိုလ်တရားအသိနဲ့ကင်းဝင်းနေတဲ့ပုဂ္ဂိုလ်ဖယားအဆုံးမတရားတော်မျိုးကိုမကြည့်မကြမ်းမအာမတုပဲနေတော့ပုဂ္ဂိုလ်မှန်တယ်များတို့ဒီစိတ်ကဆွဲဆောင်ပြီးတော့စင်ရည်စီတယ်ဗျာ။အဲ့ဒါတော့ကောင်းတန်ကားတော်ကြီးတော်တော်အဲ့ဒီကိုယ်တော်ချင်းချင်းပဲရေမှုချုပ်ပြီးအာတိတိမှာကြည့်ရမှာသို့တော့လမ
ဟုတ်လားဘယ်လိုဖြစ်နေပြီပူစီကောင်းလို့ဖြစ်ပြီရှားကြီးကလည်းထွက်လို့မျိုးလုံးကလည်းပြီးထွက်လာပြီရှီတော့ကြီးကလည်းကြီးလိုက်ပါနဲ့ဖောင်းဖြစ်နေတယ်ဟောဗဇက်ကလည်းပဲခင်ဗျားတို့စားနေတဲ့ရေခဲမုံလိုပေါ့အဖြေအောင်ဒီရောင်ကြီးရောထားတာပါနဲ့တူတယ်ရေခဲမုံလိုပဲခင်ဗျားတို့ရေခဲမုံစားလဲစားတယ်အဲ့ဒါတတိယဘယ်လိုတတိယอ๋อดีรู้จริงบะซักอ่ะไอ้หนูถั่วตินเนี่ยอ๋อล่ะบะรู้อ๋อดีรู้สุบาล่ะเนี่ยอืมซ้ําหมดอ่ะคือมะลงเนี่ยอ้อมซ้ําอะล่ะต่อไปมาที่อปุขันนากูเนี่ยพ่อพี่น้องอัตตุบะซีน้องอ่ะมันที่ตะบ้องเนี่ยออกถั่วความไม่ดีอ่ะออกถั่วอ่ะไม่เอาไม่ชีเป็นเนาะบัญชีก็เนี่ยตะบัดลงที่ท่าได้อ่ะมาทีนี้ท่าได้ตะบัดตัวเบิกมันကောင်းလည်းမရှိပဲနဲ့ဝမ်းမိမှာအောက်လည်းမကြည့်နဲ့ဘဲကလောက်နေပေါ်လာမှမသိဘူးကြီးကြီးလောက်နေလှုပ်လာတာဘက်ကြီးလှုပ်လာတာဒီကျွန်တော်ဆယ်ရောက်ဆိုရင်သူကဟိုတပတ်တော့တပတ်တော့မနေပါဘူးငါးရက်ဆောက်လို့လှုပ်လာတာလှုပ်လာတော့ကြီးနေနေနဲ့အဖျားလေးတော့ပေါ်လာတာအဖျားလေးကတော့ပွင့်နေလာတာအိုးဒီကြီးနေကြီးတော့လောက်နေကြခန္ဓာကိုယ်ကြီးကတလားအပြင်းပါဗျာအယူစုပဲရှိသူနေဘူးလမ်းတဲ့ကာတာနေလမ်းတဲ့နေအောင်ရှိရှိတဲ့ကာတော့အရင်ပြားကတော့တင်းပြီးတရေလို့ဖြစ်နေတာပေါ့အေးပြားကတော့တောက်စားလို့မရဘူးတင်းသွားတာတောက်ချမ်းနဲ့အကုန်စားတာကိုစားလိုက်တယ်ကဲချောချောလှလှမြည်ဒီပုဂ္ဂိုလ်ဘလို့ဘုံကြီးကြီးနာမည်ကြီးကြီးတော့ဆုံးမှာအယူစုအဲ့ဒီအယူစုကလည်းနေတန်နေတန်လေးဟောရာတိဥတ္တတန်လေးကအယူစုကလည်းအကုန်ပြန်ကြပြီးတော့မီစီဩဇာဖြစ်တော့တာဒါပဲတဲ့နေစရာမရှိဘူးတဲ့စရာမရှိဘူးတွေ့တာစရာမရှိဘူးဒါကြောင့်အကုန်တိုးလို့တူလုံးထားတဲ့ကိုတော်ကြီးနဲ့သူတဲ့ခန္ဓာလို့ကိုယ်ခန္ဓာငြိဝင်ကြည့်ကြရတယ်။အဲ့တော့မြေမထေလေးနဲ့မထေလေးကကြည့်။အိုးဘုရားကကောသလမင်းကကောသလမင်းကိုဘုရားသင်ပေးတယ်။ကဲ။ဟိုတော့ကတနေ့ကိုတိရိမာအလောင်းတိရိမာနဲ့ပေါင်းသိမှုဆိုတနေ့ကိုတထောင်ပေးရတယ်တပြား။ဒေါ်လာတထောင်ပေးမှသူ့ကိုတညသူနဲ့အဲ့လိုရတယ်လို့ရတယ်။ကဲတထောင်နဲ့ယူစီအပိုင်းရောင်းမယူမကုန်ရှိ။စောစင်းနဲ့ပြည်တဲ့ငါးရက်နဲ့ယူစီရောက်ဝင်ဘောရှိနောက်ဆုံးတရားနဲ့ယူစီဘောရှိအလကားယူစီတည်းယူတလားမယူပါအဲ့တော့မထေရတဏဘုရားရှင်ပတ္တစိတ်တကတံမင်းကအာရုကဏပုပ္ပရိယအစကာထာကိုတတ်ဆဆင်ပြီးတော့ခြေသားတို့ခြေသားမျိုးတို့ကြည့်ကြဖခင်ကောင်းကင်ကကြွပြီးတော့ဟောဒီလောက်ကိုကြည့်ပပုစီယာတရားတက်သားရုပ်ကလေးကိုချွတ်ချွတ်လာလာပြောအမျိုးသမီးပုံသဏ္ဍာန်အမျိုးသားပုံသဏ္ဍာန်လေးဆေးပေါက်မြောင်မြဲသာရှယ်လယ်ထားပြီးတကယ်လို့ဟောဒီခန္ဓာကိုယ်ကြီးမှာလည်းပဲဆေးပေါက်မြောင်မြဲသာအဝတ်တွေမြောင်မြဲပြည့်ပြည့်ထားလို့ဆောလေလာတဲ့တင့်တဲ့သာဖြစ်နေတာကွယ်လို့အပေါ်ကအကြီးထူအကြီးပါလေးဖုံးလွှမ်းထားလို့ပြီးတော့ခန္ဓာကိုယ်ထဲမှာညံနေကြီးအဖို့တို့တို့တူလောင်ထားတဲ့ကိုယ်တော်ကြီးပါကွာဘယ်မှလဲကြီးစင်းဘယ်မှလဲချောတဲ့ဘယ်မှလာတဲ့ဘယ်မှလဲအေးဘဘူးစီယာပြည့်ပြည့်ထားတော့တက်သားယုံလို့ပါပဲကွာခန္ဓာကိုယ်မှာဘာတစ်ခုမှကောင်းတာမရှိဘူးလို့အနတ္တဉာဏ်ပေါ်လျော်ရက်ဆောင်ပြဟောလိုက်တော့300တော့အယု900တော့အကျော်တို့ရဲ့ရစ်ပတ်ထားတော့ခန္ဓာကြီးပါကွာငါးပေနဲ့ခန္ဓာကြီးငါးပေနဲ့အင်းကြီးကွဲ့အိမ်ဆူအိမ်ကြီးကြီးကွဲ့လို့ဖြတ်ဆိုရင်ရဟန်းတော်တွေကတာဝေကအမြင်ဉာဏ်ရှင်တွေသလုံးသွင်းလို့တောတာပါတို့တမ်းမဲ့ညစ်တဲ့ကလေးနန္ဒလူတွေတော့ဖွဲ့တယ်တောတာဖြစ်နေကြတာလူတွေအများကြီးပဲအတုပါချူပွားရင်းနဲ့ဟုတ်ကဲ့လားအာဟုမြင်သွားလို့အမှန်ကိုအမှန်တိုင်းမြင်သွားလို့ကဲတမ်းမဲ့ညစ်တဲ့ကိုရာဂစိတ်မရှိမချမ်းသာဘူးလားချမ်းသာပါဗျာခဲ့တဲ့ကြမ်းတဲ့ဒေါသစိတ်မရှိမချမ်းသာဘူးလားချမ်းသာပါဗျာတွေးပွေမြင်မွတ်တဲ့မောဟမရှိမချမ်းသာဘူးလားချမ်းသာပါဗျာဘုရားရှင်ကမြင်ကြီးတဲ့လောဘငြင်းနေတဲ့စိတ်ဒေါသတွေမောတွေငြင်းချမ်းသာတယ်ပြစ်စုပါတမလွန်ကောင်းကျိုးချမ်းသာတဲ့အစည်းအဝါလုံးကဖြစ်တယ်လို့ဆက်ဆိုဘုရား
hobo nyongja ke to dia lo lu yin ni ye ku na yi mat ta ya ma ku tu sin na ta da so a lu ja o le o chi e mi na bong nya ka mi na buddha mya swa sin ni ya i hobo nyongja a do dhamma ka da dia ke na ro nyet ko tu nan do na yi mat ta ja ko le ye e ga dha la ji ra ga mi do da mi mo ga mi သာတိမိဇရာမိမရဏမိသောကပရိတိဝဒုက္ခဒေါမနသာဥပါဒါဆိုမိ33တိတွေခံရကိုခံရဖြစ်သောအိဗန္နံမိမကအင်းများလာတော်သောမေချမ်းသာဘူချမ်းသာနိဗ္ဗာန်ချမ်းသာကိုအီဒီဆိုင်ရောက်နိုင်အောင်ကြိုးစားနိုင်ကြစေကုန်ရာတတိသာတိသာတိအကောင်းမြတ်လို့ကောင်းအောင်ကြိုး၍ကောင်းကျိုးကိုနေတည်ကြပါစေလို့အာယုံဆုတောင်းမြတ်ပေးဝေးကြမယ်ဒီလိုပြုရာI don't know.